Aku mapuare sedekah. Si 60 lau si me. Di lo 3 bodo. Nyai dance si phat twa de feeling ya. Ala ya ye de mai de. Hai ye kai da la ya. Ya ye kai da la. Pa bu wa. Kwa ma ta kha ma ya bu di kha ba ya bu de da. Ya pura de khu sa phu wa. အားလုံးပဲမင်္ဂလာပါကျွန်တော်အခုဒီနေ့ရောက်နေတဲ့နေရာကတော့လီမော်တာမြန်မာရဲ့ showroom ရောက်နေတာဖြစ်ပါတယ်။ဘာလာလုဒါလည်းလူမင်းလို့ရှိရင်လီမော်တာ family အကုန်လုံးစုပြီးတော့ခီးလေးတစ်ခုကိုသွားမယ်။ဒီမှာအခုမနက်စောစောစီးစီးမှလည်းရောက်နေတဲ့ကားအစီး50လောက်အနည်းဆုံးရှိတယ်။ကျွန်တော်ဆိုရင်60လောက်လည်းဖြစ်ရင်ဖြစ်ပါပြီ။ပြီးတော့မှကျွန်တော်စည်ရင်းပြီးကြထွက်ရင်ကျွန်တော်ပြောပြဟုတ်တယ်စုမလို့ရောက်လာကြရရဆိုလို့ရှိရင်လေတစည်းပြီးတစည်းရနော်အခုချိန်ဒီကိုကားတွေဝင်လာတော့မယ်အထက်မှာဆိုလို့ရှိရင်လေလာတဲ့ customer တွေအကုန်လုံးကို breakfast တွေကျွေးတယ်ပြီးလို့ရှိရင်အိမ်ကြီးတွေလည်းပေးအောင်ပါထီးရပေးမယ်လို့လည်းကြားရပါတော့နော်။ကြည့်တော့အတူတူသွားကြည့်ရအောင်။ဟဲ့ပါပါလား Hello မင်္ဂလာပါကိုဟုတ်ကတော့၈နာရီကြော်ကြော်လောက်ဖြစ်တဲ့အချိန်မှာကျွန်တော်တို့စပြီးထွက်ပါတော့မယ်။နည်းတဲ့ကားတိုင်းမို့ T03 C 60လောက်ရှိမယ်။ပြီးလို့ရှိရင် C01 တွေရော C11 တွေရောပါသေးတယ်။ Okay အဲ့တော့ကျွန်တော်စပြီးတော့ထွက်အောင်ချက်တက်ပါမယ်။သွားကြမယ်။ Okay ဘူးဆိုလို့ရှိရင်တော့ကျွန်တော် 0 mile အနေနဲ့ပြီးတော့ကားကြီးစုပြီးတော့အကုန်လုံးပြန်ထွက်လာပြီပြန်ထွက်လာတဲ့အချိန်မှာဘသူတွေပါဝင်လာပြီလဲဆိုတော့မကိုထွန်းတော့ရဲ့ဟိုမှာ fly နော်အကိုထူအောင်ရဲ့နှစ်ယောက်ပါလာပြီနော်ဟိုမှာ fly နဲ့ fly လေးနဲ့ပါလာပြီနော်ဟိုရောက်လို့ရှိရင်သူတို့ ਨੇ game နေစော့မယ် activity တွေလုပ်မယ်အခုတော့ဗျာတဲ့ကဲအဲ့မှာ C01 ဖြတ်သွားပြီနော်အခုတော့ဒီ T03 ပေါ့နော်အများကြီး dance စီပြီးတော့မျိုးတွေကဖြတ်သွားတဲ့ feeling ကြီးအဲ့ဒါကြီးရေးလဲမိုက်တယ်ဟာတကယ် United ဖြစ်တယ်တော့အကုန်လုံးအစည်းအဝေးကြလေးတန်းစီပြီးမောင်းကြတယ်အဲ့ feeling လေးကတော်တော်လေးမိုက်တယ်အခုတော့မျိုးပြင်းရောက်လာပြီမျိုးပြင်းလည်းရောက်လာတော့လုံးဝတားလို့မရစီးလို့မရဖြစ်ပြီးမှတယောက်ပြီးတယောက်ကြော်တက်တယ်မောင်းကြပြီအာလုံးဝအဲ့မှာ share တွေဖြုတ်ကြပြီလမ်းမှာ okay အဲ့တော့ share view သွားမယ်အခုမှပွားရစစ်ကပတ်ကင်ဖောက်ပတ်ကင်ဖောက်ဒီတော့လီမော်တာရဲ့ family တွေအားလုံးကိုဒီနေရာလေးကိုအကုန်လုံးစုပြီးကြွားဖို့အတွက်ကိုနှွေးထွေးစွာနဲ့ဖိတ်ခေါ်ပါရရှင့်အခုဒါဆိုလို့ရှိရင်သူတို့ကဓားပုံရိုက်ပြီးသွားပြီဆိုလို့ရှိရင်ဟိုမှာနေလေသာဟုတ်တာ family တွေအကုန်လုံးဓာတ်ပုံရိုက်ပြောရတဲ့အချိန်မှာအခုတမဲသွားစားပါမယ်ဟုတ်ရောပတ်ကြည့်အောငThank you.
group တွေရိုက်တယ် YB ဆိုရယ် YB ဆွဲပြီးရဲ့နောက်မှာ Lee Fan ပြီးအကုန်လုံးတရားတရားမိတ်ဆက်ကြတယ်တရားတရားလည်းလည်းလုပ်ငန်းတွေအကုန်လုံးမိတ်ဆက်ပြီးရဲ့နောက်မှာဥမာ Game Show မဲ့အစီအစဉ်လာပါပြီ One Championship ပါအဲ့ Lee ပြီးဆိုပြီးတော့ဥမာ Team League ကိုဖွဲ့ပါမယ်ပြီးရင် One Championship MNA ထိုးကြပါမယ်လို့မထင်ပါနဲ့ကျွန်တော်စောရမယ့် Game တွေအများကြီးရှိပါတယ်အဲ့ဒါမှာဘာတွေပါမလဲဆိုတော့အဓိကစုကြီးတွေတော်တော်လေးစိတ်ဝင်စားပါတယ်ဘယ်လိုသွားရမှာလဲဆိုတော့အခုကရွှေပြည်သွားတယ်ရွှေပြည်သွားပြီးဆိုရင်တခါထပ်ပြီးတော့ငွေဆောင်ထပ်သွားတယ်ငွေဆောင်ကမျိုးမျိုးပေါ်တယ်မှာနှစ်ညရေးသုံးရက်သွားရမှာဖြစ်ပါဦးဒီဒိတ်သွားဆောင်ဆိုလို့ရှိရင်ကျွန်တော်လီမော်တာ family တွေ၄ဘွဲ့ခွဲတယ်၄ဘွဲ့ခွဲပြီး game တွေမျိုးစုံစောတဲ့အချိန်မှာမှတစ်ခွဲချင်းစီကိုအခုစုရတဲ့အခွဲတွေကိုစုရပြီးတယ်ပြီးတဲ့အချိန်မှာဒါကတော့ဒါဘဲဥတင်းပါเนาะဒါဘဲဥတင်းပဲဖြစ်ပါလေเนาะကိုထူအောင်တော့အမှမကွဲပါဘူးเนาะကျွန်တော်တမက်ရကျွန်တော်အခွဲတမက်ရအဲ့လိုမျိုးရှိတယ်အဲ့တော့ဒါပြီးလို့ရှိရင်နောက်ထပ်စုအခြေအနေရှိပါသေးတယ်အဲ့ဒါလေးဆက်ဆောင်ကြည့်အောင်အားများလေပေါ့ပေါ့ဒီကူကီးကိုသင်္ခါလုပ်ဒီကူကီးကိုသွားကြရူရံနဲ့လိုက်ချက်အောင်ဟာပါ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 မကိုက်စားလိုက်လို့လည်းမရအောင်မဆိုင်တဲ့တော်ကိုသင်္ခါလုပ်ထားတာအမအီယိုတွေရောဥမာမာကတ်တင်မန်နေဂျာတွေရောတို့ရောဆုံးပါပြီသွားလိုဂိုဒီအပြင်ပတ်တာသိပြဿနာမျိုးဒီအထက်ဟာပါဖောက်အောင်စားပြီကိုက်ရယ်စားလိုက်တော့မရှက်ပါဘူးကိုက်စားလိုက်ရတယ်အေးရယ်ကိုက်စားလိုက်ရမှာရတယ်ကိုက်စားလိုက်ကတော့ဥစားပြွားအဲ့တော့ကျွန်တော်ကတော့တခါမှမရဘူးဒါရွာတာပေါ့နော်ဒါပေမဲ့အခုစော့နေတဲ့လူတွေကိုပို့ပြီးတော့ပျော်စေခြင်းလို့ဆက်စော့ပေးပါအိုက်ကဲကိုCoffee, coffee, coffee, coffee. Okay. Come, come, come. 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 Come, come.ဒီနေ့မှာကျင်းပခဲ့တဲ့ Lee Motor Family ရဲ့ Gathering ပွဲလေးကအောင်မြင်မြင်နဲ့ပြီးဆုံးခဲ့ပါပြီ။ဒီနေ့ပွဲကတော့တော်တော်လေးကိုမိုက်တာကိုတွေ့ရတယ်။ထုံးစံတိုင်းပဲကျွန်တော်တို့မှ Lee Motor Show တော့ကနေပြီးအကုန်လုံးတန်းစီပြီးတော့ထွက်လာတယ်။ပြီးတော့ကြတော့ကဘာကြီးဖြားလန်းပြီးလာတစ်ချောင်းမောင်းလာပြီးတော့ကျွန်တော်တို့မှ Zero မှာခဏနားတယ်ခဏနားပြန်လဲအခုဒီမှာရွှေပြည်ကိုရောက်တယ်ရွှေပြည်ကိုရောက်တာနဲ့ကျွန်တော် Group Photo တွေရိုက်တယ်။ဘာလို့ဆိုတော့မဟုတ်လို့ရှိရင်တော့ကြာနေပါလေပူရာကနေပြီးမိုးထရွာလိုက်လို့ရှိရင်ရိုက်လို့မရတော့ပါဆိုတော့အဲ့မှာ Group Photo ကြီးကောင်းကောင်းကြီးရလိုက်တယ်။အဲ့ဒါကြီးကတော့တကယ်အနစ်ပဲ။ဘာလို့ဆိုတော့ကားတိုင်းကနည်းတဲ့ကားတိုင်းမှာမဟုတ်တာ။တော့ T03 ရှိတယ် C11 C01 ဟာနော် line up 3ခုစလုံးပါခဲ့တယ်ဒီနေ့မှာနော်ကားအစီမရှိဘူးဆိုသေချာပေါ့စီး60လောက်ရှိမယ်အဲပြီးတာနဲ့ကျွန်တော်တို့နေကင်းသားရေးစားကြတယ်နေကင်းသားစားပြီးတာနဲ့အဲ့မှာတောင်းတောင်းမိတ်ဆက်ကြတယ်မိတ်ဆက်ပြီးတော့တစ်ခါ game တွေဆော့ကြတယ်ဟာအုပ်စုလိုက် game တွေအကုန်ဝင် join တာလူကြီးတွေလည်းဝင် join တယ်ခလေးလေးတွေလည်းဝင် join တယ်နောက်ဆုံးမဖိုက်တယောက်ပါတယ်
မဖိတ်ခလည်းဝင်ကြိုင်းနေလုံးဝမရအောင်ကြာဟဲ့လည်းငါလည်းစော့ပါအာโอเคပါစော့တယ်ကြားပြားဆိုအော်ဝိုင်းစော့ကြပြောဖို့ကောင်းတယ်ဗျာဗျာအကုန်လုံးကလေကိုယ့်ရဲ့အဲဂုံနေနာမည်တွေအသက်တွေဂျာရူတွေအကုန်လုံးကိုဘေးကိုချပြီးတော့ဒီမှာတကယ်မိသားစုကြီးတစ်ခုလိုမျိုးဝိုင်းပြီးတော့ပါဝင်ပြီးတော့စင်နယ်ပေးတာဖြစ်တဲ့အတွက်အရန်ပြောဖို့ကောင်းတယ်နောက်ဆုံးမှာတော့ကျွန်တော်တို့ game activity စီပြီးတဲ့အချိန်မှာကျွန်တော်တို့ဆုလက်ဆောင်တွေပေးတယ်အပြင်ကိုကျွန်တော်တို့အခု key ထွက်တာအားမရဘူးဗောနောအခုမှရွှေပြည်ကိုထွက်လာတာအားမရတာဖြစ်တဲ့အတွက်ဘယ်လိုထွက်သွားမလဲဆိုငွေဆောင် BOB Hotel မှာ2ည8 3ရက် coupon တွေကိုပေးခဲ့ပါတယ် lucky draw ဖောက်ခဲ့တာရှိသလို game ဆော့ပြီးတော့ရခဲ့တာလည်းရှိပါတယ်အများကြီးပါပဲမဲကျွန်တော်ဒီတစ်ခါတော့ထူးထူးခြားခြားကျွန်တော်ဒီတစ်ခါ bingo မှာကျွန်တော်ပထမဆုံးရတာပါကျွန်တော်ရတဲ့အခန်းကိုလည်းတစ်ခါပြန်ပြီးတော့အဲနောက်လူတွေကိုထပ်ပြီးတော့ game set ဆော့ပြီးတော့ကျွန်တော်လက်ဆောင်ထပ်ပေးလိုက်ပါတယ်အဲ့တော့ Lee Motor Family တယောက်ဖြတ်တာအရန်ကုန်ယူတယ်လို့ပြောရင်လည်းညီကုန်းချုပ်ပြသည်ကျွန်တော်ကတော့စီးသွားပါပါမယ်တော့စားလိုက်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်အခုလွယ်တာရှိရင်လမ်းပြောပါအေးဟုတ်ပြောလိုက်ဟုတ်ခင်ဗျာဟုတ်သူကတော့သူလိုက်သူကတော့ခိုင်းယူတာနော်ခုတော့ကျွန်တော်မဲဟာပို့ပို့ပေးမဲဟာဟုတ်ကဲ့ပါဟုတ်ကျေးဇူးပါပေးရလဲခင်ဗျာဟုတ်တယ်ဟုတ်တယ်ဟုတ်တယ် sorry နေပါဗျာတော်တော်မူတယ်